အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုနဲ့ဇနီးအာရီယာနာဝီဒိုဒိုဟာဒီသတင်းပတ်အစောပိုင်းကတောင်ကိုရီးယားကိုအလဲပတ်သွားရောက်စဉ်ယောက်ျားလေးကေပေါ့ဆိုတော့အဖွဲ့စူပါဂျူနီယာနဲ့တွေ့ပြီးလှေလောအကတင်ပြပေးခဲ့ပါတယ်စူပါဂျူနီယာအဖွဲ့ဝင်ယဲဆောင်က၎င်းရဲ့ Instagram စာမျက်နှာမှာတင်ထားခဲ့တဲ့ဗီဒီယိုထဲမှာအဖွဲ့ဝင်တွေကဝေးဆုံပြစ်ဝေးဆင်ထားတာကိုတွေ့ရပြီးနောက်ပိုင်းမှာအဖွဲ့ဝင်တွေကသမရဂျိုကိုနဲ့ဇနီးအာရီယာနာကိုအင်္ဂလိပ်လိုရောကိုရီးယားလိုပါနှုတ်ဆက်ခဲ့ကြပါတယ်။ဆိုလိုမျိုးက Lotte Hotel မှာပြုလုပ်ခဲ့တဲ့အဲ့ဒီတွေ့ဆုံပွဲမှာအင်ဒိုနီးရှားသမရကစူပါဂျူနီယာအဖွဲ့ရဲ့ version အသစ်နဲ့ထွက်ထားတဲ့ Replay Day Album ကိုအဖွဲ့ဝင်တွေထံလက်မှတ်ရေးထိုးခိုင်းခဲ့ပါတယ်။ဒါပေမဲ့စူပါဂျူနီယာအဖွဲ့ကသမရအတွက်လက်မှတ်ထိုးပြီးသား Album ကိုအသစ်ပြင်လာခဲ့ကြတယ်လို့သိရပါတယ်။အင်ဒိုနီးရှားနိုင်ငံသားတွေကတဲ့လေလောအကကိုနှစ်သက်တယ်လို့ကြားတယ်။ဒါကြောင့်ကျွန်တော်တို့အဖွဲ့ဝင်တွေစင်ပေါ်မှာအဲ့ဒီအကကိုကပြခဲ့တယ်။သူတို့တကယ်ကြိုက်ကြတယ်လို့အဖွဲ့ဝင်တအုပ်ဖြစ်တဲ့လီတွက်ကကိုရီးယားလိုပြောခဲ့ပါရယ်။ဒါဟာစက်တဘာလ2ရက်နေ့ကကျင်းပခဲ့တဲ့2018အာရှအစားပြိုင်ပွဲပိတ်ပွဲအခမ်းအနားမှာစူပါဂျူနီယာအဖွဲ့ရဲ့ဖျော်ဖြေမှုမှာအဖွဲ့ဝင်ထုံဟဲကအဲ့ဒီလိုကပြတာကိုရည်ညွှန်းပြောလိုက်တာဖြစ်ပါရယ်။အခုစူပါဂျူနီယာအဖွဲ့နဲ့တွဲဆုံမှုမှာလည်းသမရဂျိုကိုကအဖွဲ့ဝင်တွေကိုကနီးတင်ပြပေးခဲ့ပါရယ်။အရိကဟာအာရှအစားပြိုင်ပွဲဖွင့်ပွဲအခမ်းအနားမှာအင်ဒိုနီးရှားအဆိုတော် BR Balan ရဲ့ဖျော်ဖြေမှုအတွင်းသမရဂျိုကိုကိုရိုင်းလိုက်ကားခဲ့တဲ့အတွက်တမျိုးလုံးရဲ့ပါဇက်ဖျားမှာရေးပန်းစားခဲ့တဲ့အကလည်းဖြစ်ပါရယ်။နောက်ပိုင်းအဲ့ဒီအကဟာအင်ဒိုနီးရှားမှာအွန်လိုင်းပေါ်ပြန့်နှံ့သွားရုံသာမကကိုရီးယားထိပါနာမည်ကြီးသွားခဲ့တာဖြစ်ပါရယ်။